အားလုံးပဲမင်္ဂလာပါဒီကနေ့ဗီဒီယိုမှာကျွန်တော်တို့ DJI Microphone unboxing လုပ်ပြီးတော့မှစမ်းကြည့်ကြမယ်ပေါ့နော်ဒါကတော့ transmitter တစ်ခု receiver တစ်ခုပါတဲ့ဟာပေါ့နော်ဒါမျိုးနှစ်ခုပါတဲ့ဟာလည်းရှိတယ်ဒါပေမဲ့လည်းကျွန်တော်ကတယောက်တည်းပဲဆိုတော့ဒီရဲ့ဟာလေးကိုကျွန်တော်ရွေးချယ်ရေးဝယ်လိုက်တယ်ပေါ့နော်ဘူးထဲမှာပါလာတွေကတော့ထုံးစံအတိုင်းပဲကျွန်တော်တို့ user manual ပါမယ် quick start guide ပါမယ်ဘာသာပေါင်းမျိုးစုံနဲ့ပေါ့နော်ပြီးတော့ကြလို့ရှိရင်တော့သူကအထက်က microphone ပေါ့နော်ဒါမျိုး DJI 8လှကလေးနဲ့အထက်မှာထည့်ထားတယ်ပေါ့နော်ကျွန်တော်တို့ဒီ DJI ကိုဖွင့်ပြီးတော့မှကြည့်လိုက်တယ်ဆိုရင်တော့ဒီမှာကျွန်တော်တို့ transmitter ပါတယ်ဒီဘက်မှာ receiver ပါတယ်ဒါကတော့သူ့ရဲ့ကြိုးတွေပါတယ်ညာတွေပေါ့နော်ဒါကတော့သူ့ရဲ့ receiver ပေါ့နော်ရှေ့မှာကျွန်တော်တို့ display ပါမယ်ဒီဘက်ဘေးမှာကျွန်တော်တို့ကြည့်ရဆိုလို့ရှိရင်တော့ဒါကတော့ power clock ဒါကတော့ USB type C ကျွန်တော်တို့အားတွေပါတယ်သွင်းလို့ရမယ်ဒါကတော့သူ့ရဲ့ accessory တွေတက်ပြီးတော့မှဖုန်းတို့ကင်မရာတို့မှာချိတ်တဲ့ဟာပေါ့နော်ဒါကတော့သူဘူးမှာအသွင်းတဲ့ဟာပေါ့နော်ဒါပေမဲ့ကျွန်တော်ကတော့အဲ့ဒီဘူးပါတဲ့ဟာမဝယ်ဘူးဆိုတော့ဒါရအလကားကြီးလိုဖြစ်နေမှာပေါ့နော်ဒီဘက်ဘေးမှာကျွန်တော်တို့ကြည့်ရဆိုလို့ရှိရင်တော့ audio monitoring လုပ်တဲ့ဟာပါမယ်ဒီကောင်လေးကတော့ကျွန်တော်တို့ကင်မရာတို့ဘာလို့ ਨੇ ချိတ်တဲ့ချိန်ချင် DIS cable နဲ့ပေါ့နော် audio output ကိုကင်မရာမှာသွားပြီးတော့မှတက်တဲ့ဟာဒီကောင်လေးကတော့ audio transmitter ပေါ့နော်အပေါ်ဘက်မှာကျွန်တော်တို့ microphone ပါမယ်တခြား lab mic တွေပါတယ်နဲ့သွဲသုံးဖို့ရအတွက် TIS အပေါက်လေးပါပါတယ်ဒီဘက်ဗီဒီယိုကျွန်တော်ကြည့်မယ်ဆိုလို့ရှိရင် power clock ပါမယ်ထုံးစံတိုင်းအတွင်းနဲ့အပေါက်ပါမယ်ဒီဘက်က clock ကလည်းကျွန်တော်တို့နှစ်ခုရှိရဲဒါကတော့သူ့ရဲ့ transmitter နဲ့ receiver နဲ့ link လုပ်တဲ့ဟာပေါ့နော်စဖွင့်လိုက်တယ်နဲ့သူကနှစ်ခုစလုံး link လုပ်ထားပေးပြီးသားလို့တော့သိရတယ်ဒီကောင်လေးကတော့ကျွန်တော်တို့ဒီ device မှာပဲ backup recording သွင်းလို့ရအောင်လို့ recording button လေးထည့်ထားပေးတယ်ပေါ့နော်ပြီးရင်ကျွန်တော်တို့ဒီ clip လေးကတော့ကျွန်တော်တို့ collar တို့ဘာလို့ NG တို့ဘာလို့မှချိတ်တဲ့ဟာလေးပါမယ်ပြီးတော့ရင်တော့သူ့ရဲ့ magnet ပေါ့နော်ကျွန်တော်တို့ NG တွေဘာတွေမှာတက်ဖို့ရအတွက်တန်လိုက်ကတော်တော်တော့အားကောင်းတယ် magnet လေးပါမယ် accessory ကိုကြည့်မယ်ဆိုလို့ရှိရင်တော့ဒါကတော့သူ့ရဲ့ wind shield ပေါ့နော်အပြင်တွေဘာတွေမှာရိုက်တယ်ဆိုလို့ရှိရင်လေတံတွေဖူမဖြစ်အောင်လို့ wind shield လေးတစ်ခုထည့်ပေးထားတယ်ဒီကောင်လေးကတက်တာလည်းလွယ်လွယ်လေးပဲပေါ့နော်ကိုယ့်ရဲ့ mic အပေါ်နားလေးမှာတီးပြီးတော့မှကျွန်တော်တို့လဲလိုက်တယ်ဆိုလို့ရှိရင်ဒါဆိုလို့ရှိရင်တော့အဆင်ပြေသွားပြီပေါ့နော်ဒါလေးကတော့ TIS cable ဖြစ်ပါတယ် receiver မှာကျွန်တော်တို့ audio output မှာပေါ့နော်ဒီ audio output မှာတက်ပြီးတော့ခဲ့လို့ရှိရင်ဒီကောင်လေးကိုတော့ကျွန်တော်တို့အနေနဲ့ကင်မရာမှာသွားပြီးတော့မှတက်တယ်ဆိုလို့ရှိရင်ကင်မရာစီကို audio output သွားတဲ့ဟာလေးဖြစ်ပါတယ်နောက်တစ်ခုကတော့ dual USB type C အသွင်းကြိုးပေါ့နော်ဒီကောင်ကတော့ကျွန်တော်တို့အသွင်းတဲ့ adapter တော့မှတက်မယ်ပြီးတော့ခဲ့လို့ရှိရင်ဒီနှစ်ခုကတော့ထုံးစံတိုင်းဒီလိုလေးတက်ပြီးတော့မှ dual အတွင်းလို့ရတာဖြစ်ပါတယ်တစ်ခုကတော့ receiver မှာတက်မယ်တစ်ခုကတော့ transmitter မှာတက်ပြီးတော့မှတစ်ခါတည်းနှစ်ခုလုံးအတွင်းရတယ်ပေါ့နော်ဒီကောင်လေးကတော့ iPhone တွေပါနေချိတ်ပြီးတော့မှတုံးတဲ့ဟာဒါကတော့ USB type C ပေါ့နော်ဒါလေးကိုကျွန်တော်တို့တက်မယ်ဆိုလို့ရှိရင်ပေါ့နော်ဒီမှာမြားလေးပါတယ်ဒီဘက်မှာလည်းမြားလေးပါတယ်ပြီးရင်ဒီနားလေးမှာ clip လေးရှိရပေါ့နော်သူကတန်လိုက်နေတော့မဟုတ်ဘူးကျွန်တော်တို့တွေနဲ့ဒါမျိုးလေးအထက်ကိုတွန်းထည့်ပေးရတယ်ပေါ့နော်နည်းနည်းတော့ကြက်တယ်ဟိုးအထက်ထိကိုတွန်းထည့်ပေးရပါတယ်ဒီကောင်လေးကိုကျွန်တော်တိတ်တော့မကြိုက်ဘူးပေါ့နော်ကိုယ်အနေနဲ့ဥမာ device တွေပါဒီဘက်မှာတက်တယ်ဆိုလို့ရှိရင်အခုလိုမျိုးဒီဘက်ကြီးကိုပေါ့နော်ဒီလိုမျိုးလေးချောထွက်သွားတယ်ပေါ့နော်ဆိုတော့တုံးတဲ့ချိန်ဒါလေးကိုနည်းနည်းလေးသတိထားရမယ်လို့တော့ထင်တယ်ဒါလေးကတော့ horseshoe adapter ပေါ့နော်သူကလည်းခုနကလိုမျိုးပုံစံအတိုင်းပဲဒီရဲ့ဟာလေးကိုဖွင့်ပြီးတော့မှဒီထဲမှာထည့်ပြီးတော့မှကျွန်တော်တို့ရဲ့ camera horseshoe မှာပေါ့နော်တက်ပြီးတော့မှတောင်းတဲ့ဟာဖြစ်ပါတယ်နှစ်ခုလုံးကျွန်တော်တို့တပိုင်းနဲ့ထည့်ဖွင့်လိုက်တယ်ဆိုလို့ရှိရင်တော့ auto link ဖြစ်မယ်လို့တော့ထင်တယ်ပေါ့နော်ကျွန်တော်တို့ကတော့ဒီမှာ language setup မလုပ်ရသေးဘူးပေါ့နော်English သုံးမယ်ဒိတ်ဘာညာထားလိုက်ဒါဆိုလို့ရှိရင်တော့တစ်ခါတည်း link ဖြစ်ထားပြီးသားပေါ့နော်ဒီဘက်မှာကျွန်တော်တို့အစိမ်းရောင်လေးလင်းတယ်ဒါလေးကိုကျွန်တော်တို့ပိတ်ကြည့်လိုက်တယ်ဆိုလို့ရှိရင်ဒီနားမှာ audio meter မတက်တော့ဘူးပေါ့နော် okay ဆိုတော့ကျွန်တော်ပြန်ဖွင့်မယ်ဖွင့်ပြီးတော့မှသူကဒီလိုမျိုး transmitter မှာ audio သွားတဲ့အပြင်ကိုပေါ့နော်ဒီဘက်ဘေးမှာဒီ clock လေးပါတယ်ဒါလေးကို record တစ်ချက်နှိပ်လိုက်တယ်ဆိုလို့ရှိရင်တော့ဒီ mini လေးလင်းလာတယ်ပေါ့နော်ဒီကောင်လင်းလာတယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ device အထဲမှာကိုပဲbackup recording အနေနဲ့သူက record လုပ်ပေးရပေါ့နော်ဆိုတော့ဒီထဲမှာ 8GB လောက်ပါတယ်ဆိုတော့တော်တော်လေးကို record လုပ်လို့ရမယ်လို့ထင်တယ်ဒါကြီးမသုံးမဲနဲ့ပေါ့နော်ကျွန်တော်အနေနဲ့ဆိုလို့ရှိရင်ဒါကြီးကိုတိတ်သုံးဖြစ်မယ်လို့မထင်ဘူးဒီမှာပဲကျွန်တော် backup recording ပေါ့နော် backup recording ကကျွန်တော်တို့ recording လုပ်တဲ့အချိန်ကျရင် -6 decibel အောက်ကို recording လုပ်ပေးတယ်ဆိုတော့ post production ဘာတွေမှာဆိုလို့ရှိရင် audio နည်းနည်းလေးတော့ပေါ့နော် gain တင်ပေးရမယ်လို့ထင်တယ်အဲ့ဒါတော့ကျွန်တော်ဒီ microphone ကိုတေချာဆမ်းပြီးတော့မှပဲပေါ့နော်အတန်ဘယ်လိုမျိုးရှိရဲဘာညာဆိုတာကို
review အနေနဲ့တင်ပေးပါမယ်ဒီကမှတန်လိုက်ကပေါ့နော်ကျွန်တော်တို့အောက်မှာလဲသွားပြီးတော့မှကတ်လို့ရတယ်ဒီတိုင်းဆိုလို့ရှိရင်တော့ထောင်လို့မရဘူးပေါ့နော်ကျွန်တော်တို့အောက်နာလေးမှာကတ်ပြီးတော့မှဒီလိုခုံပေါ်မှာတင်ပြီးတော့မှလဲစကားပြောလို့ရတယ်ပေါ့နော် Okay ဆိုတော့ DJI microphone one transmitter one receiver ဘူးထဲမှာဘာတွေပါတယ်လဲဆိုတာကိုကျွန်တော်တို့ကြည့်ပြီးသွားပြီးဆိုတော့ပေါ့နော်အတန်ထွက်အခြေအနေဘယ်လိုရှိတယ်ဘာညာပေါ့နော်ဖုန်းနဲ့တွဲသုံးရင်ဘယ်လိုကင်မရာနဲ့တွဲသုံးရင်ဘယ်လိုသူ့ရဲ့မှာဒီပါလာတဲ့ setting တွေဘာတွေကိုတော့နောက်ဗီဒီယိုမှာလောက်သွားပြပါပေါ့နော်ကျွန်တော်နောက်ဗီဒီယိုနဲ့အတူပြန်လာခဲ့ပါမယ်